အားလုံးပဲမင်္ဂလာပါ Samsung Technology မှာကြိုဆိုပါတယ်ဒီကတော့ Mac user တွေအနေနဲ့ကျွန်တော်တို့ Photoshop ကို free သုံးလို့ရတဲ့နည်းလမ်းလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အများစုကကျွန်တော်တို့ဒီ MacBook သုံးတဲ့သူတွေအများစုဒီကျွန်တော်တို့ MacBook သာဝယ်တာအများစုကျွန်တော်တို့အပါဝင်ပေါ့ဗျာเนาะ software တွေကိုကျွန်တော်တို့က free version တွေကိုပဲကျွန်တော်တို့လိုချင်ရတယ် software ကိုကျွန်တော်တို့ professional ဆန်းဆန်းနဲ့သုံးနေတာမဟုတ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီအမြဲတမ်းကျွန်တော်တို့ free တိုက်လေးရှိတယ်ပေါ့ဗျာเนาะဒါကြောင့်မို့လို့လဲကျွန်တော်တို့အများစုဒီ chat version တွေကိုကြည့်ပြီးတော့ကျွန်တော်တို့သုံးလေးရှိတယ်ပေါ့เนาะ chat version ကလည်းပဲ model မြင့်နေမှာတနည်းအားဖြင့်ကျွန်တော်တို့ဒီဟိုဟာဒီမှာပါမလာဘူးဒီနောက်ဆုံး update Mac OS เนาะ update တွေမှာဆိုရင်သူက support မပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ update ပေးတိုင်းကိုကျွန်တော်တို့ကမတင်မဲနဲ့စောင့်ပြီးတော့မှကျွန်တော်တို့စောင့်ပြီးသုံးရတဲ့အနေအထားမျိုးဖြစ်တယ်ပေါ့เนาะအဲ့တော့ chat version ကလည်းပဲနောက်ဆုံး latest တွေမှာမရဘူးပေါ့ဗျာเนาะအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲအခုဆိုလည်းပဲကျွန်တော်တို့ဒီမှာအခုနောက်ထပ်ထွက်လာတဲ့ဒီ version အမြင့်တွေเนาะ Mac OS เนาะတနည်းအားဖြင့် visual version အမြင့်နေမှာကျတော့ဘာတွေသုံးရတယ်လဲဆိုရင်ဝယ်ပြီးသုံးမှာပဲရတယ်ဗျเนาะပြီးတော့နောက်တစ်ခုကကျွန်တော်တို့ M1 chip တွေသုံးထားတဲ့ Mac တွေမှာလည်းပဲဒီတိုင်းပဲကျွန်တော်တို့ version အမြင့်တွေပဲဖြစ်တဲ့အတွက်ကြောင့်မို့လို့ chat version တွေသုံးလို့ခုထိချိန်ထိမရသေးဘူးဗျเนาะဒါကြောင့်ကျွန်တော်တို့ရတဲ့နည်းလမ်းတွေကိုကျွန်တော်မျှဝေပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ဘာလိုအပ်တယ်လို့ဆိုရင်ကျွန်တော်တို့မိမိရဲ့ကွန်ပျူတာမှာကျွန်တော်တို့ internet ရှိနေဖို့လိုတယ်အဲ့တော့ Google ကိုတစ်ချက်ဝင်မယ်ဒီနေရာမှာကျွန်တော်တို့ photo page ဆိုပြီးရိုက်ရှာလိုက်မယ်ပြီးရင် enter ခောက်ကြည့်လိုက်အဲ့ဒီမှာ photopage.com ဆိုတာလေးတက်လာလိမ့်မယ် okay အဲ့ဒီထဲဝင်လိုက်မှာဝင်လိုက်တဲ့အခါမှာဒီမှာသူကပေးထားတဲ့ဟာကကျွန်တော်တို့ free version ပဲဗျာเนาะဒါ Photoshop ကိုကျွန်တော်တို့ free သုံးနိုင်တဲ့အနေထားပေါ့အခုဒီနေရာမှာလည်းပဲကျွန်တော်တို့ new project တို့เนาะ open from computer တို့စသည်ဖြင့်ရှိနေတယ်မျိုးစုံပဲအဲ့တော့အဲ့ဒီမှာကျွန်တော်တို့သူပေးထားတဲ့ new project ကိုတွားလိုက်တာနဲ့နမူနာပြပေးထားတဲ့ဒီ design လေးတွေကလည်းပဲမျိုးစုံပဲရှိတယ်เนาะသူ cutting လုပ်ပေးထားတဲ့ site တွေကလည်းပဲမျိုးစုံပဲကိုကြိုက်တဲ့ site ကိုရွေးပြီးတော့ကိုယ်တိုင်သုံးရုံပဲเนาะ okay အဲ့တော့ဒီနေရာမှာကျွန်တော်တခုနမူနာတခုကျွန်တော်လုပ်ကြည့်အောင်ဒီကောင်ကိုရွေးလိုက်เนาะ okay နှစ်ခုဖြစ်သွားတယ်ဒီကောင်ကိုရွေးလိုက်မယ်ပြီးရင်ဒီနေရာဒါလေးကိုပဲကျွန်တော်တို့စေပြီးတော့နှုတ်ထုတ်ချင်တယ်ဒါမှမဟုတ်ဒီဟာလေးရဲ့အပေါ်မှာကျွန်တော်တို့ဒီသူ့ရဲ့စာတန်းလေးကိုဖြောက်ချင်တယ်ဆိုရင်လည်းပဲပေးမှရှိတဲ့ layer လေးတွေကိုကျွန်တော်တို့ဖြောက်ပြီးတော့ဒီ background မှာပဲသုံးလို့ရတယ်เนาะ background ကိုလည်းပဲသူတင်ထားတာရှိတယ်เนาะအဲ့တော့ဒီလိုအနေထားလေးတွေပေါ့ okay ဒီနေရာမှာကိုကကြိုက်ပြီဆိုတာနဲ့ဒီနေရာမှာတခုရေးပေါ့ဗျာเนาะokay ပြလိုက် okay ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ control D ပေါ့ okay ပြီးပြီဆိုတာနဲ့ကျွန်တော်သူ့ကို save မယ်ပဲထားเนาะ save မယ်ဆိုရင်ကျွန်တော်တို့ဒီမှာ file ဆိုတာကိုသွားမယ် file ဆိုတဲ့နေရာမှာပြီးတော့ဒီမှာကျွန်တော်တို့ export ဆိုတဲ့နေရာမှာ png နဲ့ယူမလား jpeg နဲ့ယူမလား save file နဲ့ယူမလား gif file နဲ့ယူမလားစသည်ဖြင့်เนาะသူမျိုး site မျိုးစုံပေးထားတယ်เนาะ okay ကိုက png တော့ပဲယူမယ်ဆိုရင်เนาะ png နဲ့ save လိုက်မယ်เนาะ png ဆိုလည်းပဲကျွန်တော်တို့ဒီမှာ okay ပြီးပြီဆိုတာနဲ့ကျွန်တော်တို့ save ပေါ့အဲ့တော့အဲ့လိုနီလန်းလေးနဲ့ကျွန်တော်တို့เนาะ Photoshop ကို free သုံးလို့ရပါတယ်เนาะ MacBook တွေမှာ Photoshop ကိုသုံးလို့ရပါတယ်
သို့တော့မိမိရဲ့ကွန်ပျူတာမှာအင်တာနက်တော့လိုနေလိမ့်မယ်ဗျနော်အင်တာနက်ရှိနေဖို့လိုလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ဒီ website လေးကိုမှတ်ထားပါ photo page ဆိုတဲ့ဟာလေးနော်โอเคအဆင်ပြေကြမယ်လို့ထင်ပါတယ်โอเคပါ bye bye